ားလုံးမင်္ဂလာပါရှင်ဒီနေ့အတွက်ကျွန်မဖတ်ပြပေးခြင်းနဲ့ဝိထုလိုလေးကတော့ Channel ကျော်မမလေးဤရှုမင်းကြီးဝိထုလိုများစာအုပ်ထဲမှဝိထုလိုတစ်ပုဒ်ဖြစ်ပါတယ်ဒီရှုမင်းကြီးဝိထုလိုများစာအုပ်ကိုစိတ်ကူးချူချူစာပေကနေပြီးတော့ထုတ်ဝေထားတာဖြစ်ပါတယ်ရှင်အခုကျွန်မဖတ်ပြမယ်ဝိထုလိုလေးကအိမ်တော်စုတွေတိုင်းမှာအမြဲတမ်းရင်ဆိုင်ကြုံတွေ့နေရတဲ့ဝင်ငွေနဲ့ထွက်ငွေတွေအကြောင်းဖြစ်ပါတယ်မဝင်းမေဆိုတဲ့အိမ်နောက်ရှင်မကသူ့အိမ်နောက်ရဲ့ဝင်ငွေနဲ့ထွက်ငွေကိုဘယ်လိုစီမံခန့်ခွဲလဲဆိုတာကိုဒီဝိထုလိုလေးမှာဖတ်အပ်မှာဖြစ်ပါတယ်။နားဆင်ကြည့်ပါရှင်။ဘာဟီယဝင်းမေဒီလက်ထဲကအုံးတပြည့်စီတို့ကလေးနဲ့ရေစင်ကိုထိုင်လျက်လဲနေရင်က46ချက်တံပေါက်က2ချက် secret က1ချက်49ချက်စသဖြင့်နှုတ်ကလည်းစီရင်ကိုတတွတ်တွတ်၍တင်းနေလိမ့်ဤစိတ်ကစင်းတဲ့တွင်စိတ်ဝင်စားနေ kait တွင်လက်ထဲကတပြည့်စီကိုအရင်အနာပေးထားသဖြင့်အတံမထွက်ဘဲတိတ်ဆိတ်နေလိမ့်ဤစီရင်မကရ၍စိတ်ရှုပ်သလိုစိတ်နှင့်ပါးစပ်ကိုအနာပေးပြီးအတွေ့ရပြန်မှသာလျှင်အုံးတပြည့်စီတို့ဤတကြီးချင်းမြည်တမ်းမှပေါ်လာပြန်လိမ့်ဤတို့တွက်လိုက်လဲလိုက်လဲလိုက်တွက်လိုက်လုံနေရကအတန်လဲမထွက်တွက်လဲမတွက်တော့ပဲတပြည့်စည်းကိုသာဆုပ်ကိုင်းထားရဲ့နောက်ဖေးကွင်းပြင်ကြီးစီတို့မျက်နှာမူလိုက်ကငင်းမောနေလေ၏ဝင်လူစဲနေမင်း၏ရောင်ကြီးတဲ့အဟုန်သည်ဖြော့တော့သည်ထက်ဖြော့တော့သွားပြီးနောက်မင်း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 ဖြစ်လာသည်အထိဝင်းမေ၏မျက်နှာသည်ကွင်းပြင်နှင့်မခွဲခွာပဲစူးစူးဆိုင်ဆိုင်တွေ့လျက်ငင်းလျက်ပင်ရှိလေ၏ဝင်းမေဤခင်မွန်တဲ့ကိုပါထီမှာတလ250ကျက်စာစရေးကြီးတယောက်ဖြစ်၍၎င်းတို့တွင်သားသမီးလည်းမရှိကြပေကိုပါထီသည်နာမည်ထီသလောက်ငွေမထီတော့လဲအပြုအမွန်အလွန်ထီလေ၏မိသူကိုမဆိုမိမိအိမ်သို့လာလျှင်ကျွေးမွေးလိုက်ရမှကျေနပ်တယ်လေ၏၎င်းတို့အိမ်တွင်ဧတယုံယုံနှင့်ဖြစ်နေလေရာလာလာသမျှမိသင်ခါတို့အားတဦးမှမလွတ်ပဲကျွေးမွေးပြုစုဖော်၍လာပေ၏ရုပ်စွာဆုံးလက်ဖက်ရည်ကလေးတစ်ခွမှမတိုက်လိုက်ရဟင်လက်ဖက်ရည်ကလေးမှမတိုက်လိုက်ရဘူးကွာဟုတို့တို့တဖွာဖွာနဲ့ပြော၍မဆုံးနိုင်ရှိလေ၏ဝင်းမေမှာမိဘလက်ထဲတွင်မွေးချင်းပေါက်ဖော်များအနက်ရရရောရောအရှိဆုံးဖြစ်သူတို့ဖြစ်၍သူကိုယ်တိုင်ကရရောနေသဖြင့်မိမိအိမ်တွင်ဧည့်စိတ်တက်နေခြင်းအတွက်ဆိုးကြိုးကောင်းကြိုးကိုတခွန်းမျှမပြောဘဲလင်းဤစေနာသာတွင်တွင်ကြီးပါရမီဖြည့်ခဲ့သူဖြစ်ပေ၏ဝင်းရီအဲ့ဒါဟိဟုဆိုလိုက်ရင်လုံနေသည့်အလုပ်ကိုချာ၍လက်ဖက်ရည်ကလေးကိုအပြေးကလေးဖြော်ပြီးဧည့်သည်ရှိရာသို့ယူလာသည့်အခါ၌ဧည့်သည်နားမရောက်ခင်ပင်ကိုပါထေးကကြပြာကြရထ၍မျက်နှာချင်းဆိုင်ယူလိုက်ခါဒါပဲလားဝင်းဟာမုံကလေးရောဟုမသက်မသာမျက်နှာထားနှင့်တူတူကလေးလှုပ်တယ်လျာထိုအခါမျိုး၌ဝင်းမေကဟုတ်ဟုတ်ကဲ့ဟုဟိုလိုလိုဒီလိုလိုပြောခဲ့ပြီးလင်အင်းရှိသို့ထွက်မလာရတော့ပဲနောက်ဖေး၌သာထိုင်၍မိုင်းပုံချနေမိလေတော့ဤသူတို့ယောက်ျားတွေဟာသူတို့ပေးတဲ့ငွေဟာဘယ်သိမ်းမစိုးဘယ်ခါမစိုးလူတိုင်းအကုန်ရနိုင်တယ်လို့များထင်နေကြသလားကြက်နေသလားကုန်နေပလားလို့မှမတိုင်းဆကြတော့ဟုတ်အောက်မေ့ရင်မုံနှင်ထက်၍မထွက်နိုင်ခြင်းကိုစိတ်မကောင်းဖြစ်ခါတက်ပြင်းသာတွင်တွင်ချမိသည်မှာမကြာခဏဖြစ်ခဲ့လေဤအိမ်အောင်ကြ၍လာကြပြီးနောက်မိမိတို့၌သားသမီးလည်းမရှိကြကြည့်တော့တယောက်သာစားသူရှိ၍ရာသီလာက250ကျက်နှင့်အိမ်နောက်စေးမှလောက်တည်ဟု၍ဘယ်သောခါကမျှမရှိခဲ့ပေမိမိဤမိဘထံမှပါလာသောလက်ဝတ်လက်စားကလေးများပင်ဖဲ့၍ထည့်နေရသည်ဟာဒီလာဖြင့်စုမီရှေးလာဖြင့်ရွေးမီဟုခဲသည်များလည်းဘယ်လာမှမှအရာမထင်ပေအပိုကျွေးများပင်တင်တင်လာနေခြင်းအတွက်အိမ်နောက်ပြူရသည်မိမိဘဝကိုစင်စားတိုင်းစင်စားတိုင်းလင်ကောင်းသားကောင်းကိုရပါလျက်ယခုလိုပူပင်ကြောင်ကြစိတ်ငြိမ်ရသေးသလားဟုတွေးရင်တွေးရင်မျက်ရည်ကလေးတလဲလဲဖြစ်နေလေ၏။ကွေးမြင့်ကြီးတမျောတစ်ခေါ်ကိုလှမ်းကြည့်နေတော့လေသူမြင်ရသည်မှာဗမာစကားမပီတပီနှင့်မဲမဲရွရွပြောမိ"နို့တဲ့ကလမာကြီး"ဤမျက်နှာဖြစ်ပေ၏။နက်ဖန်နဲ့နဲ့လင်းငယ်လင်းချင်းရှေးဦးစွာတွေ့ဆုံရမည်သူမှာနို့ကလားပင်ဖြစ်၍ဖြည့်ရှင်းရမည်ပြေသနာမှာစိုင်းအောင်လေဟုဆိုရုံနဲ့ပြီးမီမဟုတ်ပုံကိုတွေး၍ရင်လေးနေပြီးတော့ဤကိုပါသေးကိုမိမိစိတ်တိုင်းကြရွေးချယ်လက်ထပ်ခဲ့ခြင်းဖြစ်၏
ချစ်လွန်၍လေကိုပါသေးဤအကျင့်ကိုတည်ငြိခံနိုင်နေလေ၏တခါတရံလင်းကြိုက်ကလေးကို၍ဝဲချမ်းချက်ပြုတ်သည့်အခါမျိုး၌၎င်းလင်းနှစ်သက်ရာနေကုန်နေကန်းဖွဲ့ဖွဲ့ရရာလောက်ကင်ထားသည့်အခါမျိုး၌တော်၎င်းမိမိအားအကြောင်းတစုံတရာမကြားဘဲဧည့်သည်တွေပါခေါ်၍ထားပြီးစားကြပါစားကြပါနှင့်တွင်တွင်ကြီးဖိတ်ခေါ်နေခြင်းကြောင့်ဝင်းမေမှာမိမိစီမံဖန်တီးထားရသည့်တယောက်စာအထူးကလေးကိုအများအတွက်ပါမျှဝက်ပြီးဘုံစာတိလောက်ရသည့်အခါမျိုးတွင်စေတနာဘယောက်ဘယက်နှင့်အောင့်သက်သက်ကြီးဖြစ်သွားမိလေ၏ထို့သောကိုပါထေး၏တရာလှိုင်းစေနာလှိုင်းများကနေ့စဉ်နေ့တိုင်းရိုက်ပုတ်ခတ်တိုင်နေလျာဘက်ချက်ကိုတတိတိစား၍လာလေ၏မိဘလက်ထဲတွင်မပူမပင်မကြမကြနေခဲ့ရလျက်လင်းလက်ထဲတွင်ဤကြောင့်ဤချက်တွေကြောင့်ပူရပင်ရကျွေးနှင့်ရင်ဆိုင်တို့ရသည်ကိုစိတ်မချမ်းသာလှသဖြင့်မိမိတို့၏အိမ်နောက်စည်းဝါးပြဒနာကြီးကိုတမျိုးတစ်ပုံပြုပြင်ပြောင်းလဲရန်မိမိခင်မွန်အားယနေ့ညပြောမည်ဟုထိုနေ့တွင်ကစိတ်ကိုဒုံဒုံချပြစ်လိုက်လေ၏စားတော့ပြီးစေကျော်သိမ့်စီနေတော့မယ်ဟုမှတ်ချင်ပြီးလျှင်ကိုပါသေးလေအပြစ်မထွက်ပဲမိဖို့ရဲကဝင်းမေထွက်ကိုပလက်ကလက်ထိုင်ပေါ်တွင်ထိုင်လျက်စောင့်နေလေ၏မိမိတငယ်ချင်းတယောက်ကဘုံချဲပြီးပစ္စည်းတွေထဲတွင်မရပါသွားသဖြင့်ကလေးတွေနှင့်ဒုက္ခရောက်နေသည့်အကြောင်းနှင့်တကားငွေ90ကျပ်ကိုအရတောင်းနေသောကြောင့်တပတ်ခါလာကထုံမှလာယူပါဟုဂရိပေးခဲ့ခြင်းအတွက်လာတောင်းလျင်ပေးလိုက်ရန်ဝင်းမေထွက်လာခြင်းဝင်းမေအားမှာပြောထားရန်စကားဆင်သင့်ရှိလေ၏နေဝင်ဖြူဖြားတွင်ထမင်းစားပြီးကြပါလျက်ယခုမှောင်သည့်တိုင်ဝင်းမေထွက်မလာနိုင်သည်နှင့်ကိုပါသေးလေဝင်းမေရှိရာနောက်ဖွေးပေါက်သို့ထလာခဲ့ရာဝင်းမေလည်းအထွက်နှင့်တကပေါက်တွင်ဆုံမိကြလေ၏ကိုပါသေးလမ်းလျှောက်မထွက်ဘဲကိုဟိုဝင်းမေကပြောရင်နှစ်ယောက်သားအင်ရှေးသို့ရောက်ကြပြီးကိုစည်းကလထိုင်များတွင်ထိုင်ကြလေ၏ဒီနေ့မလျှောက်တော့ဘူးဒါနဲ့ကိုမြတ်နဲ့တွေ့တယ်သူ့မှာမိမ့်မတည်ပြီးအတော်ဒုက္ခဖြစ်နေတယ်အဲ့ဒါတပတ်ခါသူလာရင်နှစ်ဖန်ညနေထုတ်လာမယ်လာကြရဲကသူ့ကို50ကျပ်ပေးလိုက်နော်အင်းမလို့အင်းမလို့ဝင်းမေကငုတ်တုတ်ကြီးလုံနေသည့်အတွက်ကိုပါသေးတွင်အစင်းစားရခတ်သွားပြီလေမပေးချင်လို့လာဝင်ဟိုအံဩသည့်အမူအရာနဲ့ဝင်းမေအားမေးလေထို့သောမေးလိုက်ရင်မေးလိုက်ချင်းဝင်းမေကကောက်ခါငင်ကမြ мян ဆဆန်းမင်းဟုတ်ကဲ့မပေးချင်လို့ဟုဖြစ်ဖြစ်လိုက်လေဘာပြောရဲမပေးချင်ဘူးဟုတ်လားဘာဖြစ်လို့လဲโอ้วินคาสิโนคาสิโนดล่ะဆိုတော့စကားကြဝင်းမေသည်ဒေါသထောင်းကနေထွက်သွားလေ၏ဟုတ်တယ်အခုကာစီနိုတော့မလို့ဒီလိုကာစီနိုမယ်ဆိုရင်ကျုပ်တော့ကာစီနိုမယ်သူနဲ့နေရတာစိတ်အစင်းရဲဆုံးပါပဲကျမကလည်းစီးမရှိကဲမရှိတဲ့လူနဲ့နေရမှာစိတ်အစင်းရဲဆုံးပါပဲကျုပ်ပါစီးကဲမရှိလို့လေဟုတ်ကိုပါသေးလေဒေါသထွက်လာ၍ငေါက်ဆက်ဆက်မေးလိုက်လေ၏အဝင်နဲ့အထွက်မျက်မျှတတဘာမှမသုံးမဲတလဟောဖြုံနေတာစီကံမရှိတာပေါ့ငွေသုံးတာကမင်းမဟုတ်လားကျုပ်ကဘာဖြုံလို့လဲမြင်းလောင်းသလားဖဲရိုက်သလားပြောစမ်းပါငွေတိုင်းတာကတော့ကျမပါပဲတရားမရှိသုံးတာဖြုံတာကရှင်းမဲရှင်းကိုဖဲရိုက်တယ်မြင်းလောင်းတယ်လို့ပြောစရာအပြစ်မရှိပါဘူးရှိတာကဧည့်တယုံယုံနဲ့အိမ်နဲ့ရောအိမ်ပြင်ရောဒိုင်းခံပြီးဒိုင်ကလုံနေတာကိုကျမပြောတာဒါလားကွယ်တရားမရှိတာကျုပ်အိမ်ကိုလာတယ်ကျွေးတယ်မွေးတယ်ဒါကာလဒါနာဒီတရားမျိုးကိုလူလိုက်မွေးနိုင်သလားကျုပ်တို့လူမျိုးမှာဒီဒါနာဟာအမောမြတ်ဆုံးမဟုတ်လားအဲ့ဒီစိတ်ကြောင့်အဲ့ဒီလူမျိုးခက်နေတာပေါ့လုံလုံပြောပြီးတိမ့်တိမ့်လောက်တာခက်တာပေါ့ဖះဟောတဲ့တရားကတဖို့ကိုစုတဖို့ကိုလှူတဖို့ကိုသုံးနဲ့အားလုံးကာလဒါနာလုပ်ပြဖို့မဟောပါလားလှူရဲဆိုရင်လဲစေတနာသုံးနဲ့ပြထမ်းပြီးလှူရမယ်မလှူခင်တခါလှူတော့တခါလှူပြီးတခါစေတနာဆိုတာသုံးခါဖြစ်မှလဲလှူကျိုးနဲ့တည်းအခုလိုကာလဌာနမျိုးကမလှူခင်လှူတော့ဖြစ်တယ်ထားပါဦးလှူလဲပြီးတော့ဒါကဝန်တင်ဝန်တက်လာရင်စေတနာဖြစ်နိုင်အောင်မလားဒါကြောင့်သရာနဲ့ပညာနဲ့မျှရမယ်လို့ဘုရားဟောတာပဲကိုပါသေးကနှုတ်ဆိတ်နေလေဤဒီပြည်ကလူမျိုးကိုပဲစီကံရှိပါဘူးလာခြင်းနဲ့အချင်းလာစားတယ်ပြန်ခြင်းနဲ့အချင်းပြန်နေလူတကာတို့စာမမစာမမဟုတ်ဘူးအချိန်ကြမှမကြမှမဟုတ်ဘူးဘယ်အခါမျိုးပဲဖြစ်ဖြစ်ကျွေးနိုင်မွေးနိုင်အကုန်ခံနိုင်မှလူ့ဝတရားကြည့်ရထင်ရတယ်သူများအတိုင်းမိမှာတိမ်ကိုသွားစားခြင်းကြိုတင်ပြောရတယ်အိမ်ကလူကလည်းဒီလူကိုကျွေးခြင်းကြိုတင်ဖိတ်ရတယ်အဲ့ဒါလိုဖိတ်ပြီးအသည့်ပေးမှတနိုင်တလောက်ကြကြနနာကြီးကိုကျွေးကြတာဒီစနစ်ကိုကျွန်မသိကြိုက်တယ်ဗမာပြည်မှာတော့ထမင်းစားနေတော့ရောက်လာရင်
ရဝေးဧည့်သည်လားဘာလားမကြည့်ဘူးစားပြီးသားလားမစားရသေးဘူးလားနားမလဲဘူးတခါလေးခေါ်ပြီးအတင်းကြွေတာသိတ်ဆိုးတာပဲစားရတဲ့လူဖို့လဲဆိုးတာပဲအင်းရှင်မကလည်းအင်းရှိသလောက်တိုင်ချက်တာဧည့်သည်ပြုံးကနေစားမယ်ဆိုတော့ချက်ဖို့ဘယ်မှလဲအချိန်နောက်ဖွေးပေါက်ကပြေးပြီးမတန့်တန့်ဝဲရတာမဟုတ်လားပြီးနည်းနည်းချင်းချင်းဝဲလို့မဖြစ်ဘူးဧည့်သည်ဘူးဆိုတော့ပူပူမမောဝဲရတယ်မဟုတ်လားဒါဟာတစ်ချိန်တစ်ခါပဲကောင်းတယ်ဒါမျိုးအကျင့်ချင်းအခါခါဆိုရင်အမျိုးမျိုးထိခိုက်တာပဲဒီပြင်ပြီးမှစားချိန်လဲသွားခဲ့တယ်စားနေတယ်ဆိုရင်လဲစောင့်နေရတယ်မခေါ်လို့မကြွေးလို့ရိုင်းနေရဲ့လို့ထုံးစံမရှိဘူးရှင့်လို့လာလာသမျှလို့ကော်ဖီနဲ့မုန့်နဲ့အကျင့်ချင်းတနေကုန်လုံမနေဘူးစားလုံးတောက်တုံးရောက်လာလို့ကြွေးရတာထက်စားပြီးတောက်ပြီးချိန်မှရောက်လာလို့ကြွေးရတာဟာဘလောက်တာဝန်ကြီးတယ်လေဒါကြောင့်စီကဲမရှိဘူးကျမပြောတာဒါကဘလောက်များထိခိုက်သွားလို့လဲဘလောက်လို့ရှင်းမေးတယ်လားရှင်ရတဲ့လကမှာ3ပုံ2ပုံဟာအဲ့ဒီလိုအပိုကုန်နေရတာပဲရှင်တို့ပေးတဲ့ငွေဟာဘယ်တော့မှသုံးမကုန်နိုင်တယ်လို့ပဲဘယ်သူဘလောက်ပေးလိုက်ပါဘယ်လိုကျွေးလိုက်ပါကန့်လိုက်ပါနဲ့တိတ်လွယ်တာပဲဒီမှာဖြင့်တစ်လနဲ့တစ်လအနှင်းမှီဖို့ကိုမပြောနဲ့တော့လာဝတ်လောက်ကြာရင်ဘာရောင်းရပါမလဲဘာပေါင်ရပါမလဲနဲ့ပူနေရတာပဲအိမ်သုံးစရင်မလဲဆန်စီငရုတ်ခေါင်းမြေတက်နိုင်တဲ့ငွေကနည်းနည်းအပေါ်ဘာဟီရကတုတ်ထီတုတ်ထီနဲ့ကုန်လိုက်တဲ့ငွေကအများကြီးဆိုတာရှင်တခါလောက်ကျမတာဝန်ကိုယူကြည့်စမ်းပါလားဗမာအိမ်ထောင်ကိုတက်နေတာဘာဟီရပဲဝင်ငွေနဲ့တဲ့အိမ်ထောင်မှာတာဆိုးတာပေါ့ဘယ်အိမ်မဆိုမေးကြည့်ပါဘာဟီရကအနေနဲ့အများနှိမ့်ဆက်နေတာပဲပြောတော့သာတုတ်ထီဘာဟီရတုံတော့တတိတိနဲ့လုံကြီးခဲကြီးထက်ကုန်သေးတယ်ဒါကြောင့်ဘာဟီရစင်းကိုရှောက်ပြီးအဝင်ထွက်တိုင်းပြီးရှေ့ရှောက်ကြည့်ကြလဲလဲတုံတော့မလို့ဆိုတာရှင်ကိုအခုအသိပေးပါတယ်ဒါဖြင့်ဒီငွေ90ကျပ်မပေးဘူးလို့ဆိုလိုရဲပေါ့ဝမ်းနေပါတယ်ကျမမပေးနိုင်ပါဘူးဩကျုပ်ကိုမြအပေါ်မှာမင်းကြောင့်ပြက်ကွက်ရမလားကျမကပြက်ကွက်တာမဟုတ်ပါဘူးရှင်ကပြက်ကွက်တာပါရှင်ကျမကိုမေးရမယ်အိမ်ရဲ့ငွေအခြေအနေကိုစုံစမ်းမေးမြန်းပြီးမှရှင်လောက်ရမယ်အခုတော့ရှင်သဘောနဲ့ရှင်လောက်လာတာမလို့ရှင်ကသာကျမအပေါ်မှာပြက်ကွက်တာပါဘာပဲဖြစ်ဖြစ်ဒီငွေကိုကျုပ်ပေးရမယ်ပေးပါငွေဟာရှင့်ငွေပါပဲဒါပေမဲ့ရှင်ကျမအပေါ်တော့ပြက်ကွက်တာပဲထို့သို့ပြောပြီးဝင်းမေသည်မျက်ရည်ပေါက်ကြီးများကျလာသဖြင့်အခန်းထဲသို့ထားသွားလေ၏ခိုင်ရန်ဖြစ်ဖို့ကိုမဆိုထားနှင့်ခွန်ကြီးခွန်ငယ်ပင်တခါမျှအကျင့်မရဘူးကြသည်သဖြင့်နှစ်ဦးစလုံးစနစ်လုံးထိခိုက်သွားခြင်းမှာအရှိန်တက်၍မရနိုင်အောင်ဖြစ်ကြလေ၏ထိုနည်းညတွင်ကိုပါထေးတက်ပြင်းတွင်တွင်ချနေသလိုဝင်းမေမှာမျက်ရည်များလည်းခေါင်းပေါ်တွင်တွင်တွင်စီးနေလေ၏တရားကိုတရားစကားမပြောကြတဖက်သူလှဲ့၍သာတွေးနေကြလေရာတကောင်ကျော်မှကိုပါထေးအိပ်ပြောသွားလေ၏ဝင်းမေကနင်းသည့်တိုင်းတမေးမှမမေးပေနနက်တွင်ကိုပါထေးသည်ထမင်းမစားတော့ပဲအိမ်မှထွက်သွားလေ၏ဝင်းမေသည်မိမိအားမခေါ်မပြောလို့သွားသောကိုပါထေးအားတနေ့လုံးစိတ်နာရင်းနာနေလေ၏ငါမိဘလက်ထက်တုန်းက90ကျပ်ငွေများငွေလို့တော့မထင်ခဲ့ဘူးငါအပေးကမ်းရရောတာမြို့သည့်ရွာသည့်ပဲအခုဖြင့်ဒီငွေ90ကျပ်လောက်များပြောနေရတယ်။ငါမပြောချင်မဲနဲ့ပြောရတယ်ဆိုတာ तू သိမှမဟုတ်ဘူး။ငါဒီစကားကိုပြောရတာဘလောက်ရှက်တယ်ဆိုတာငါဟာငါပဲသိတယ်။နှစ်ယောက်စလုံးစေရနာတန်နေရင်ဒုက္ခရောက်မှာမို့အမုန်းခံပြောလိုက်ရတာ။ငါကတော့ထင်သေးမှာပဲ။သေးပါစေတော့သေးပါစေတော့ငါအကြောင်းပဲ။ဟုတ်တကိုယ်ရဲတွေးဆွေးနေလေ။ကိုပါထေးတွင်လည်းယုံတွင်ဘာလုံးမှစိတ်မဝင်စား။ငါထင်ကြီးမိတာမှားတာပဲ။ရဲ့ရောတယ်လို့ထင်မိတာလည်းလွဲတာပဲ။လက်ဆက်သက်တော့တွန့်တူတတ်ပါကလားရှေ့လျှောက်ဒီလိုပဲစိတ်ဆင်းရရတော့မှာပဲထင်ပါရဲ့ငါအကြောင်းပဲဟုမိမိကံကိုသာတွင်တွင်ကြီးအပြစ်တင်နေလေတော့သည်ညနေတိုင်းအင်းဘဝရင်တွေ့ရသောဝင်းမေကိုမတွေ့ရသဖြင့်စိတ်ထဲတွင်ဟာသလိုလိုဖြစ်၍သွားလေ၏တို့ဖြစ်တော့လဲဝင်းမေရှိရာနောက်ခွေးတို့လည်းမသွားခြင်းသဖြင့်အဝေစားလဲပြီးခရင်ဘော်တို့လှဲလိုက်လေ၏ယခုလိုလာကထုတ်သည့်နေမျိုး၌မိမိသည်ဝင်းမေအားလာကထဲ့လာသည့်စာအိတ်ကိုလက်ဆောင်ပေးတကယ်သို့အားရပါရပေးနေကြဖြစ်ခဲ့တော်လေယနေ့တွင်ပေးရမည့်လူကမမောက်ရပဲကြောက်နေရဖို့ကဲ့သို့ဖြစ်နေပါတကားဟုတွေးတော်ရင်စိတ်မတက်မသာဖြစ်နေလေ၏ကိုပါထေးလည်းပလက်လှန်နေရမှမောက်လိုက်ပြီးခေါင်းအောက်ထဲသို့လက်သွင်းလိုက်ရာစာအုပ်တို့ကိုစုံမိရသားဖြစ်သည်ဖြင့်ဆွဲထုတ်၍ယူလိုက်လေ၏စာအုပ်ကိုအိမ်သုံးစရင်ဟူရေးထား၏ကိုပါထေးတရွယ်ပြီးတရွယ်လှန်ကြည့်လေ၏အောက်တိုဘာလ၁ရက်နေ့မှ31ရက်နေ့ထိအောက်တိုဘာလအတွက်ရှင်တန်းဝင်ငွေလာက250ထွက်ငွေစံနှစ်တင်း14ချက်စီ5ဘိတ်တာ25ချက်
ငရုတ်ချက်တော့ပစွန်ကြောက်တကြာကော်ဖီမုတ်ဆက်ပြာ60အိမ်လာက40နေ့စဉ်ဈေးဘူး55ချက်ထင်း30စွန်တော်ကြီးပွဲအလှူ30ရေနံစီ30ပင်မင်း6ချက်ရုံးစရိတ် 20တုတ်တိဘာဟီယ160လက်စွပ်ပေါင်းရွေးဆိုင်ငွေ160စုစုပေါင်းဝင်ငွေ410ထွက်ငွေ410လက်ကျန်ငွေမရှိရရန်ရုံးစည်းကိုအေးချင်းငွေ30ပေးရန်ယခုလအတွက်နှုတ်ဘူး30၎င်းရှင်းတဲ့စရင်စာမျက်နှာဤအောက်တွင်ရဲဆွဲနေတကွာနေ့စဉ်ဈေးသုံးစရင်နှင့်ဘာဟီယအသေးသုံးစရင်ကိုတွေ့၍ဘာဟီယစရင်ကိုဖတ်လိုက်ရာဧည့်သည်လာတံပဝဲအိုက်စခရင်ဘိုးပေဝတာဟင်ဘိုးပေဧည့်သည်များနှင့်အပြင်ထွက်၍ယူသောငွေတံပောက်ထမင်းကျွေးရာ၍ရှာလဘက်ရေတိုက်တံမြာတီဘိုးပေသတင်းစာဘိုးရုံးစရေးကိုဤငွေ30ချီတကြားမလောက်၍ထဝဲတကြားထဝဲမုံဝဲဧည့်သည်တဲစီကရဝဲတနင်္ဂနွေနေ့မဟင်းကားလှုပ်ကြွေးသည့်စရိတ်အထွေတွေဟင်းဝဲဟင်းဝဲအပြင်ထွက်၍ကုန်ခဲ့သည့်ငွေ160ချော၍နေလေ၏ကိုပါသေးသည်စာအုပ်ကိုလက်ကလွှတ်မချပဲအကြောင်းသားပြု၍ကြည့်နေလေ၏တို့ကြည့်ရင်ရင်ထဲတွင်ကရုံရင်ကြီးဖြစ်လာသဖြင့်လက်များပါတုံရင်နေပြီးမှတစုံတစ်ခုကိုစဉ်းစားမိတဲ့ကဲ့သို့စာအုပ်ကိုပြချလိုက်ပြီးကရင်ပေါ်မှခုံချပြီးလင်မိဖို့ဆောင်တို့ပြေးလေ၏ငရုတ်သီးထောင်းနေသောဝင်းမေကိုဘာမပြောညာမပြောလက်ကိုတင်းဆွဲပြီးအိမ်ထဲသို့ခေါ်သွားကပြီးလင်ချင်းညီအစ်ထဲမှငွေများကိုဝင်းမေဤလက်ထဲသို့ထည့်ရင်ဒီတစ်ခါတော့ခွင့်ပြုပါဝင်းရင်နောက်ကိုကြုတ်ဒီလိုမလုပ်တော့ပါဘူးရှေးလာတွေထဲမှာဒီလိုဘာကြီးရမများစေရပါဘူးစိတ်ဖြေပါဝင်းရင်ဟုတတလဲလဲတောင်းမှန်နေလေဤကိုသေးကဝင်းတမင်ကစီနယ်လို့ပြောရရဲ့လို့ထင်တာကိုသိပြီးဝမ်းနေတာပဲဝင်းဒါတခုတော့တသက်လုံးမေ့နိုင်မယ်မဟုတ်ဘူးမေ့ပါဝင်းရင်ကိုသေးဝင်းကိုကစီနယ်တယ်လို့မဆိုပါဘူးဆိုရင်လဲဝင်းတော့တိတ်ဝမ်းနေမိမှာပဲဝင်းကတော့ဝင်းငွေနဲ့သုံးငွေကိုမျှအောင်ငွေကိုင်းသုံးနေရတဲ့သူဖြစ်တော့နားလဲပါတယ်ဝင်းရဲ့နားလဲပါပြီဝင်းမေ့ပြစ်လိုက်ပါတော့ဂျာနယ်ကျော်မမလေးနားဆင်ပေးခဲ့တာကျေးဇူးတင်ပါတယ်ရှင်။ကျွန်မတို့ဒီဝိထုတို့လေးကိုဖတ်ပြီးတဲ့အချိန်မှာမိမတယောက်ရဲ့ဝင်းဝေးပေါ်မှာစီမံခန့်ခွဲရမှုဟာထင်သလားမလွယ်ဘူးဆိုတာဆရာမကြီးကကွက်ကွက်ကွင်းကွင်းမြင်အောင်လို့ရေးပြလိုက်တယ်လို့ပဲခံစားမိပါတယ်။နားဆင်သူတွေရောဒီဝိထုလေးပေါ်ဘလို့မြင်လေးတွေရှိတယ်ဆိုတာကျွန်မကိုမျှဝေပေးခဲ့ပါအောင်နော်။ကျွန်မတို့နောက်ထပ် audiobook မှာပြန်ဆုံကြမယ်နော်။မင်္ဂလာရှိသောနေ့လေးဖြစ်ပါစေရှင်။